စာရေးဆရာနဲ့အနုပညာသင်များကလပ်တကုံတရာလွန်ခဲ့သော6နှစ်9နှစ်လောက်ကပကြီးဆရာဦးအောင်လွင်နေရင်တွင်စောင်းဥပဒန်းနဲ့မကြာခဏဆိုသလိုစုံလက်ကြသည်ဦးအောင်လွင်အိမ်တွင်ဝါပက်ဒလာတစ်လုံးရှိသည်ဦးအောင်လွင်မှာစုတ်တံဖြင့်ပကြီးကားချက်ချဲ့ရီးလျက်ရှိစဉ်စောင်းဥပဒန်းမှာဝါပက်ဒလာ၌ဒေးတီလျက်ရှိသည်ကျွန်တော်တို့စာရေးတဲ့သူတွေပကြီးဆရာတွေဂီတဆရာတွေသဘင်ဆရာတွေပါတဲ့စာရေးဆရာနဲ့အနုပညာတဲ့ကလပ်မျိုးရှိရင်ကောင်းမယ်ဗျာအနုပညာအတွေ့အကြုံချင်းအလဲလဲလဲရမယ်ဟုပြောမိတတ်ကြသည်ဟုတ်တယ်အသင်းအဖွဲ့တွေလိုစည်းကမ်းတို့ဘာလို့လဲနိုင်ငံရေးဆန်ဆန်မဟုတ်ပဲကလပ်လိုပညာတဲ့တွေစုံပြီးဆွေးနွေးစရာနေရာရှင်းရှင်းရတော့လေးပန်းစရာညင်းစရာခုံစရာနေရာကလေးပေါ့ဗျာဒီကံကလေးဘေးမှာဖြစ်ရမယ်စင်ဝင်တစ်ပိုင်းကရေထဲထိုးကျနေရမယ်စန်းနေရတို့ပက်ဒလာတို့လည်းရှိရမယ်ဗျာနောက်ပြီးအပြင်းပြေကစားစရာဘိတ်လီယက်တို့ဘာလို့ရှိရင်ကောင်းတာပေါ့ဗျာစားစရာဆိုင်ကလေးနဲ့ဘားကလေးလည်းရှိအောင်မှာဗျာဟာဟာတို့တော့စိတ်ကူးရင်ချက်ကလေးမှာဆက်ပြပူဖောင်းကလေးမှာပမာကြာရှည်မခံခဲ့ပြောတော့ဆိုတော့သာတက်တန့်ရောင်ပြိုးပြိုးပြက်ပြက်မြင်ပြီးနောက်ပြက်ပြက်ပြောက်ွယ်သွားခဲ့လေသည်ပကြီးဆရာကဆေးရောင်ဆေးသားအထူအပါစုပ်ချက်အစွဲငင်ဖြင့်လူဘဝကိုသူခံစားမြင်ထင်သည့်အတိုင်းချေရေးသည်ဂီတပညာတဲ့ကတေးတန်အနှိမ်မြင့်အတုအပင့်အရှိုက်အငင်ဖြင့်လူဘဝကိုသူခံစားထင်မြင်သည့်အတိုင်းတည်ကျိုးလိုက်သည်သဘင်ပညာတဲ့ကကိုလက်လှုပ်ရှားဟန်အပျော်အပြောင်းလို့ဖြင့်လူဘဝဇာလန်းကိုကပြသည်ဆရာရေးဆရာတို့ကစာလုံးဖြင့်လူဘဝကိုတရုပ်ပေါ်ကြသည်လုပ်ငန်းချင်းတူကြပေသည်အင်္ဂလိပ်စကားလုံးတုံးမှုသောစကားအတုံးနှုံးသည်ပကြီးပညာခန်းဂီတပညာခန်းတို့၌စကားတူဖြစ်သည်ပကြီး၌အနုယင့်သဘောဂီတ၌အတန်အပျော့အမာသဘောတရားတို့ပင်ဖြစ်ကြသည်တခါကပကြီးဆရာတူရေးသောပကြီးပညာစာအုပ်ကိုဖတ်မိသည်သူဖော်ပြသောပကြီးအတက်ပညာရေးပုံရေးနည်းများသည်စာပေ၌လည်းအကျုံးဝင်နေသောနည်းလမ်းများဖြစ်နေသည်သူ၏ယူဆချက်များထင်မြင်ပုံများအားဖြင့်စာပေရေးသားမှုအတက်ပညာ၌လည်းယူဆထင်မြင်၍ရသည်အနုပညာ၌စိတ်ကူးကွက်များသည်ရှိကြသည်မုံတိုင်းကိုစေးရောင်အင်အားဖြင့်ဖော်ပြတဲ့ကဲ့သို့ဒေးတန်အင်အားဖြင့်လည်းဖော်ပြ၍ရ၏ကဟန်တို့လည်းအတူတူဝင်ဖြစ်၏ပကြီးကားတစ်ချက်ဒေးတချင်းတစ်ပုဒ်စာပေတစ်ပုဒ်ပြဆက်တကားစသည်တို့ကိုဖန်တီးသစ်ဆန်းပြီးသောအခါအလှအာယုံဖြင့်ခံစားကြသည့်အကဲဖြတ်ကြသည်အလှဟူသည့်အနုပညာ၏သဘောတရားတစ်ခုဖြစ်သည်အလှဟူရှာဖွေကြကုန်သည်အလှဟူခံစားကြကုန်သည်ပုံသဏ္ဍာန်အမျိုးအစားတွင်သာခြားနားကြတော့လေလုပ်ငန်း၌တူကြသည်ထို့ကြောင့်အနုပညာတဲ့များစုံကြလျင်စကားပြော၍ရ၏ဆွေးနွေး၍ရ၏အတွေ့အကြုံချင်းဖလှယ်၍ရ၏တလုံးကပကြီးဆရာကိုအောင်စိုးကကျွန်တော်အားဓာတ်ပုံတစ်ခုကိုပြတော့အခါကျွန်တော်ကဟာခမည်းပုံကချက်ထွင်သွားတာကိုလို့လှုပ်ခနဲပြောမိဟုတ်ပါတယ်ကျွန်တော်လဲချဲထွင်ထားတယ်လို့ထင်မိတာပဲစာပေလုပ်ငန်းတွင်လဲချဲထွင်ထားသည့်များကိုတွေ့ရသည်ချဲထားခြင်းသာမဟုတ်အချင်းချင်းထားသည့်များကိုလဲရှိ၏မိမိမြင်ကွက်ကိုရင်းတို့ချဲခြင်းခြုံခြင်းများရှိရ၏အလင်္ကာကျန်းတို့၌ဩဇာကုံမှုခေါ်၏အနုပညာအသိမြင်တွင်အကြိုက်ချင်းကွဲပြားမည်ဖြစ်တော်လဲသဘောတရားမှာဆက်သွယ်နေသဖြင့်နီးစပ်ခြင်းရှိကြပေသည်တနည်းအားလဲပကြီးဆရာကိုပန်းရင်ကလေးနဲ့စုံမိရအခုတလောရေးရတဲမမြင်ပါလားဟုသူကမေးဟုတ်တယ်ဗျာမရေးချင်တာနဲ့ပဲကိုပန်းရင်ကလေးကစူးစမ်းသောအကြည့်ဖြင့်လှမ်းကြည့်လိုက်သည်ဟုတ်တယ်ရေးကိုမရေးချင်တာနဲ့မရေးတာပဲ
မရေးရင်မဖြစ်တဲ့အခြေတစ်ခုကတိုက်တွန်းရင်ဖြစ်ပြောတတ်ဘူးရေးစရာမရှိလို့မဟုတ်ဘူးရှိတယ်တွေ့လဲတွေ့တယ်ဝိတုဇန်လန်းတွေကပြာဇက်ွက်တွေကကျွန်တော်ရှေ့မှာမိခိုးတွေလိုပေါ်လာပြီးဖြတ်တန်းသွားလာကြတာပဲအဲ့လိုဖြတ်တန်းသွားလာတာကိုမြင်ရတယ်လို့ပဲအဲ့ဒါကိုကြည်နူးနေတယ်စိတ်ကြိုက်ကိုမတွေ့ဘူးယာစိတ်ကြိုက်ဆိုတာကလည်းပြောင်းနေတယ်ဟိုလွန်ခဲ့တဲ့10နှစ်လောက်ကစိတ်ကြိုက်နဲ့အခုစိတ်ကြိုက်နဲ့ဟာလည်းမတူတော့ဘူးဟိုတော့ဆိုရင်ပေါ်လိုက်ရေးချလိုက်တာပဲအခုတော့စိတ်ထဲကအသိမကြိုက်တာနဲ့မရေးတော့ဘူးအရင်တော့ဆိုရင်မင်းနဲ့လိုပဲထိတာနဲ့စွပြန်သွားတာပဲခုဒီလိုမဟုတ်တော့ဘူးကိုပိုင်အင်္ဂလိပ်ကခေါင်းညိတ်ခါခမည်းဖြေတာကျွန်တော်နားလေကျွန်တော်လည်းဒီလိုပဲဗျာခမည်းလိုပဲဖြစ်တာပဲလွန်ခဲ့တဲ့10နှစ်လောက်ကနေခုနဲ့မတူတော့ဘူးဟုဆိုကသူ၏အတွေ့အကြုံများကိုပြောပြသည်နန်စီတို့နဲ့လည်းဆွေးနွေးကြည့်ရဲ့ငငယ်တော့ရေးစားကားနေတော့မတူဘူးဗျာနန်စီဆိုသည်မှာတရုတ်ပကြီးဆရာမဖြစ်သည်မကြသေးမီကပင်အာဂန်နစ္စတန်တို့ပြောင်းသွားသည်ခုဘလို့လောက်လဲတိလားပေါ်လန်ရေးချလိုက်တာပဲရေးမှမရေးကြင်တာဘယ်နဲ့လုံးမလဲဒီလိုလေရေးချရဲဆိုတာကတော့အချောရေးတာကိုပြောတာမဟုတ်ဘူးရေးစရာပေါ်လာတာကိုကောက်ချောင်းချစ်ထားလိုက်တာပဲကောက်ချောင်းချစ်ပြီးပြစ်ထားလိုက်နောက်မှစိတ်တွင်းရင်ပြန်ရေးပေါ့သူ ਈ နီးမှာသဘောကျစရာဖြစ်သည်သို့တော့စပီးရေးသားတီကုန်းဒီလုပ်ငန်း၌ကောက်ချောင်းအပေပုံချစ်မှတ်သားရမည်နီသူကလို့အမှုပညာတည်ခြင်းတွေ့ကြလင်သူအတွေ့အကြုံအယူဆတိကြရ၍တွေးဆရာများပေါ်လာတတ်သည်နီးသည့်လမ်းသည့်ကလေးများအစအနာထွက်လာတတ်သည်ညံသည့်လောင်းနိုင်သည်သို့သောကျွန်တော်တို့စီတွင်အမှုပညာတည်များစုံရာနှီးနှောစရာဖလဲစရာနေရာဝါကလကားမရှိပေပကြီးမဂ္ဂဇင်းနိုဝင်ဘာ1959ပကြီးတိုးတက်ရေးအသင်း